Alome Mingla Bam Yan Creditogani Pianpio Zozobare Zeno Digine Video Maro Binance Launchpool Token Pite CyberConnect a Jongo Piobia Pito Chimare CyberConnect Sura Pale The Low Project Sura Drigo Tesapito Mapipare Zenogaro Season Tesatu Adme Kupipare Kamya Ke Sala Jayoma Cyber Token Suraga CyberConnect Nifty Token Pipare Manapian August La Sangayanima Suyeno Binance Ma Sapiro List low map tipare. Launchpool and in a cyber token 3 million go fan look jabare. Dari go Binance Launchpool would you manage no pure tabita tipare. Biro community reward and in a 2.4 million cyber gole. The chain emma drop low bito map tipare. Bigger and mila rungale. Public see the cool locator shibare. The quine list boma jungle abono. Cyber token the cuckoo 1.8 dollar net. 3 million cyber to younger shibare. မိနစ်30မပြည့်တဲ့အချိန်တစ်ခုအတွင်းမှာ3 million cyber အကုန်လုံးရောင်းပြီးတော့ထွက်သွားခဲ့တာပေါ့နော်။ Private C နှစ်ကြိမ်ရှိပြီးတော့25 million cyber ထုတ်ရောင်းထားတာလည်းရှိပါတယ်။စုစုပေါင်း total supply ကတော့100 million ဖြစ်ပြီးတော့စစချင်း circulating supply မှာ11.03 million total supply ရဲ့စက်တက်ဒသမ3ညလေးရာခိုင်နှုန်းကိုစပြီးတော့ list လုပ်မှာဖြစ်ပါတယ်။ဒီ total supply ရဲ့9% ကြတော့ community reward ဆိုပြီးတော့ airdrop ပေးတာကတော့ season 1 ပေါ့နော်အဲ season 2 လာဖို့ရှိပါသေးတယ် season 2အတွက်ဆိုရင် cyber track လို့ခေါ်တဲ့ဒီ blockchain 6ခုနဲ့ partner လုပ်ထားတဲ့အစီအစဉ်တစ်ခုရှိပါတယ်အခုလောလောဆယ်မှာတော့ polygon optimism ပြီးတော့ linear phase ဆိုပြီးတော့4ခုပြီးသွားပြီပေါ့နော်နောက်ထပ်ပါလာဖို့ရှိသေးလဲဆိုတော့ arbitrum နဲ့ opbnb ဆိုပြီးတော့ blockchain 2ခုအတွက်ဒီ key map ဖို့ရှိပါသေးတယ်အဲ့ဒါကတော့ cyber truck မှာသွားပြီးတော့လောက်ရမှာဖြစ်ပါတယ်ဒီ season 2ကတော့ September လထဲမှာအဲပြီးပါလိမ့်မယ်ကျွန်တော်ဒီကနေ့ video ကကြတော့ airdrop အကြောင်းကိုအဓိကပြောမှာမဟုတ်ပါဘူးဒီ token နဲ့ပတ်သက်ပြီးတော့ဒီ review တစ်ခုအနေနဲ့ပြန်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်နောက်ထပ် token allocation အနေနဲ့34ရာခိုင်နှုန်းကို cyber ecosystem development အတွက်ဆိုပြီးတော့ပါဝင်ခဲ့တဲ့ project တွေကိုခွဲဝေပေးသွားမှာဖြစ်ပါတယ်ဒါကတော့ cyber နဲ့ပတ်သက်ပြီးတည်တင်တဲ့ token allocation ပဲဖြစ်ပါတယ်ခင်ဗျာ cyber ဆိုတာက ERC 4337ကိုအသုံးပြုထားတဲ့ smart contract wallet system တစ်ခုဖြစ်ပါတယ် ERC 4337ဆိုတာက crypto နဲ့ပတ်သက်ပြီးတော့အရှင်းဆုံးဖြစ်အောင်လုပ်ထားတဲ့ system တစ်ခုပေါ့နော် web 2နဲ့ပတ်သက်ပြီးတော့ user experience ရှိတဲ့သူတွေက web 3 ဘက်ကိုပြောင်းလဲလာနိုင်ဖို့လမ်းစာတစ်ခုလည်းဖြစ်လာနိုင်ပါတယ်အဲ cyber connect ဆိုတာက web 3 နဲ့ပဲမှာအကြီးဆုံးနဲ့အစောဆုံး decentralized social network protocol တခုလည်းဖြစ်ပါတယ်အခုလက်ရှိမှာတော့ on chain data တွေအရဆိုရင် 1.25 million user profile ရှိနေပြီးတော့လာစဉ် active ဖြစ်တဲ့ wallet က4သိန်းကျော်အထိရှိနေပါတယ်ဒီ wallet တွေကနေ transaction ပေါင်း 60 million အထိရှိနေပြီးတော့ cyber connect ပေါ်မှာ verify ဖြစ်ထားတဲ့ organization ပေါင်းကတော့ 2,300 ကျော်အထိရှိနေပြီဖြစ်ပါတယ်ဒီ2300ထဲမှာ Arbitrum, DYDX, Relevel, BNB Chain ပြီးတော့ Coin Market Cap စတဲ့အဖွဲ့အစည်းအကြီးတွေအပါဝင်ပေါ့နော်အခြားအဖွဲ့အစည်းတွေအများကြီးပါဝင်ပါတယ်ဒီအဖွဲ့အစည်း2300ကျော်ကသူတို့ရဲ့ Web3 Audience တွေအတွက် Cyber ပေါ်မှာ Profile နေ Create လုပ်ထားကြပါတယ် Cyber Connect ကို Multi Coin နဲ့ Animoga Brand တို့ကအဓိက Backup ပေးထားပြီးတော့အခြား Investor တွေလည်းအများကြီးပါဝင်ပါတယ်ဖန်နေအနေနဲ့ဆိုရင်တော့ဒေါ်လာ25 million ကျော်အထိရရှိထားပြီဖြစ်ပါတယ် Cyber Connect ဆိုတာက Multi Chain Web3 Social Network Protocol တစ်ခုဖြစ်ပါတယ်ဒီပေါ်မှာ Developer တွေက Social Application တွေကိုတည်ဆောက်နိုင်ပြီးတော့ User တွေကသူတို့ရဲ့ Digital ID တွေ Content တွေစတာတွေကိုပိုင်ဆိုင်ခွင့်ရရှိမှာဖြစ်ပါတယ်ပြီးတော့ဒီ Web3 ပေါ်မှာအချင်းချင်းဆက်သွယ်ဆောင်ရွက်နိုင်မှာလည်းဖြစ်ပါတယ် ERC 4337ကိုအသုံးပြုထားတာကြောင့်ဒီ crypto network နဲ့ပတ်သက်တဲ့အရှုပ်ထွေးမှုတွေကိုအတက်နိုင်ဆုံးအရှော့ချထားပြီးတော့ဗောနော်ဒီ web 2 user တွေအတွက်လည်းအဆင်ပြေတဲ့ decentralized social experience တခုကိုရရှိနိုင်မှာဖြစ်ပါတယ်ဒီ cyber connect ဆိုတာက ERC 4337ပေါ်ကအကြီးဆုံး smart contract wallet system တခုဖြစ်တဲ့အပြင်သူ့အပေါ်မှာဗောနော် ecosystem 50ကျော်အထိရှိနေတာကြောင့် user တွေနဲ့ဒီ web 3ကိုပေါင်းကူးပေးနိုင်မယ်လို့ညွှန်လင်းရပါတယ်ERC 4337ဆိုတာကတော့ဒီ Ethereum founder Vitalik ကိုယ်တိုင် public support ပေးထားတဲ့
Ethereum proposary data တခုဖြစ်ပါတယ် ERC 4337နဲ့ CyberConnect ကြောင့်ဒီ Web3 user တွေအများကြီးတိုးလာနိုင်ပါသေးတယ် CyberConnect မှာကြတော့ smart contract account ပေါင်း3သိန်းကျော်ရှိနေပြီးတော့ user operation အနေနဲ့9သိန်း12000ကျော်လောက်ရှိနေပါပြီ gas အသုံးပြုထားတဲ့နှုန်းဆိုရင်လည်းဒေါ်လာ8သိန်းကျော်လောက်ရှိနေပါပြီ crypto တွေကို trading အပြင်အခြား real UK stream မှာရှိလာဖို့ပေါ်လာဖို့ဆိုတာစောင့်ရတာကျွန်တော်တို့တော်တော်ကြာခဲ့ပါပြီအခု cyber ကဒီပြဿနာကိုအကောင်းဆုံးဖြေရှင်းပေးသွားနိုင်မလားဆိုတာကတော့စိတ်ဝင်စားဖို့အတော်ကောင်းနေပါပြီဘာနဲ့တူလဲဆိုတော့ကျွန်တော်တို့တွေ internet တွေပေါ်ကစားကလူတွေသိမသိကြဘူးပေါ့နော်အဲ့ဒီနောက်ပိုင်း Facebook ပေါ်လာပြီးတော့မှလူတွေက internet ကိုပို့ပြီးတော့တည်သွားတယ်လို့ပေါ့အခုလေဒီအတိုင်းဖြစ်လာနိုင်မလားဆိုတာကတော့ဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ် trade ကိုစိတ်ဝင်စားတဲ့သူတွေအနေနဲ့လည်း crypto industry မှာပါဝင်လာပြီးတော့Web3 အရေးတစ်ခုဖြစ်လာနိုင်မလားဆိုတာကရင်ခုန်မှုကောင်းပါတယ်ကျွန်တော်တို့ဒီ cyber connect ပေါ်မှာဆိုရင် use case မျိုးစုံရှိပါတယ်အဲ game တွေပါဝင်တဲ့ social media တွေနဲ့အဲ marketplace တွေပါပြီးတော့အခြားအရာတွေလည်းမျိုးစုံပါပါသေးတယ် cyber connect ရဲ့ flagship social app ကတော့ link3 ဖြစ်ပါတယ် link3 မှာဆိုရင်လည်းလစဉ် active user က9,400ကျော်အထိရှိနေတယ်လို့သိရပါတယ်ဒီ token plan အနေနဲ့ဆိုရင်လည်း cyberToken ဆိုတာကဒီ Cyber ရဲ့ Governance Token လည်းဖြစ်ပါတယ်ဒီ Cyber ကိုသုံးပြီးတော့ Protocol Improvement အနေနဲ့ပတ်သက်တဲ့ကိစ္စတွေမှာဗိုလ်တင်ပေးလို့ရမယ်ပြီးရင် Cyber ID ကိုဒီ Cyber သုံးပြီးတော့ယူလို့ရမယ်အဲနောက်ပြီးတော့ Gas အနေနဲ့လည်းပြန်ပြီးတော့အသုံးပြုသွားနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုကတော့ Cyber နဲ့ပတ်သက်ပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်အခုပြောခဲ့တဲ့အချက်လက်တွေအားလုံးက Knowledge Sharing အနေနဲ့မျှဝေပေးတာဖြစ်ပြီးတော့ Financial Advice ပေးတာမဟုတ်ပါဘူးခင်ဗျာခရစ်တိုတွေဝယ်ရောက်လို့ရမှာကိုပါတာလေးလာစမ်းစစ်ပြီးမှဝယ်ရောက်လို့တက်ပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။